ကိုရောစစ်သားဆိုတော့အထက်ကအမိတ်ပြီးလာရဲ့လို့ရှိရင်တောင်းဝင်ကိုကြည့်ပြအောင်ထားဆောင်အောင်တကယ်လို့ပြစ်ဆိုတဲ့အမိတ်ပြီးလာလို့ရှိရင်ပြည်ရမှာပေါ့ကိုဆုံးဖြတ်ချက်ကကို့အနာကပ်ပဲပို့လူပီသားတဲ့လူဖြစ်ဖို့အကိုတို့တွေရဲ့ဆုံးဖြတ်ချက်တွေမှန်ပါစေလို့ညီမဆုတောင်းပါတယ် 5 4 3 2 1 action.မတောက်မီတော်မူခါရေဆိုရဲနာမည်ကိုအခုဘာကြောင့်ရွေးချယ်တာလဲဘလို့စိတ်ကူးနိုင်ရွေးချယ်တာလဲအဲမတောက်မီတော်မူခါရေကဒါကတော့ရှင်းရှင်းလေးပါပဲเนาะအဲကိုရုတွေအားလုံးကအဲလက်ရှိကိုရုတွေရဲ့ဒီအာနာရှင်ကိုဆန့်ကျင်ဖို့အတွက်ဒီလိုမျိုးလွတ်မြောက်နေမြေတွေကိုဟိုလာရောက်ပြီးတော့ဒေါ်လန်ကြီးအတွက်ဆက်သွားနေတဲ့လူတွေဒီအများတောက်တဲ့လမ်းအများလျှောက်တဲ့လမ်းကိုမလျှောက်ဘဲနဲ့အများမလျှောက်တဲ့လမ်းအများမတောက်တဲ့အများတောက်တဲ့ရေမတောက်ပဲရွေးချယ်ခဲ့တာပေါ့နော်လမ်းနဲ့လမ်းရှိတယ်ဒီလမ်းကတော့ဒီလမ်းကတော့လမ်းလေးကလူသွားများတဲ့အတွက်လမ်းလေးကတော့ဖြောင်ပြူးနေတယ်အဲ့လမ်းဒီဘယ်ဟိုသွားရင်ဘယ်ဟိုရောက်မယ်ဆိုတာမြင်နေရတယ်ပေါ်နေတယ်နောက်တစ်လမ်းကတော့လူသွားလဲနေတယ်လူလုံးဝမသွားဘူးလားဆိုတော့လည်းမဟုတ်ဘူးလူသွားနေတယ်ခြုံလေးတွေရှိမယ်ပေါ့ဒါပေမဲ့ဒီလမ်းကရှိမှာပဲလမ်းကပိတ်သွားမှာလားချောင်းတွေကြောက်တွေကဘာတွေတောင်တွေတက်ရမှာလားဆိုမမြင်ရဘူးတလမ်းမြင်နေရတယ်တလမ်းမြင်အောင်ဒါပေမဲ့ကျွန်တော်တို့ကအဲ့မမြင်ရတဲ့လမ်းကိုကိုယ်ယုံကြည်ချက်နဲ့ကိုကျွန်တော်တို့သွားတယ်ပေါ့ရှောက်တယ်ပေါ့နော်အဲ့ကြောင့်ဒီနာမည်လေးကိုရွေးခဲ့တာပေါ့လေဟုတ်ကိုယူလိုက်တယ်ထိတ်လိုက်အောင်ထိတ်လိုက်ပြီးတော့ကြည့်လိုက်အောင်ဟုတ်ကဲ့ကိုနောက်မေးခွန်းတစ်ခုကတော့ဒီဇက်ကားရဲ့ဖြစ်မှုအတွက်ပေါ့နော်အခုရဲ့အဓိကတွန်းအားကဘာဖြစ်မလဲတော်လန်ကြီးရဲ့လက်ရှိ line ပေါ့လက်ရှိ line ဒီကိုတို့ရဲ့ CDM နေရဲ့အခန်းကဏ္ဍကဒီမြန်မာပြည်ရဲ့လက်ရှိတော်လန်ရေးမှာအရန်ကိုအရေးပါတာပေါ့နော်အတော်လန်ရေးအရာတော်လန်ရေးကလက်နက်ကင်တော်လန်ရေးကလုံနေရတဲ့အခြေအနေတစ်ခုမှာဒီစစ်စီရီယံရဲစီရီယံတွေရဲ့အခန်းကဏ္ဍကလည်းပြောရရင်တော့ယာကိုင်နှုံညဆိုရင်သူ့ရဲ့ယာကိုင်နှုံကပုံများတာပေါ့နော်ညာတော့ဆိုတော့ဒီဟာဒီကိုတို့ရဲ့ဒီလူတွေကိုကိုတို့ကဂုံပြူရမယ်ဒီလူတွေကိုအဲကိုတို့ရဲ့သူရဲ့ခေါင်းတွေအဖြစ်ချီးကျူးရမယ်ဒီလူတွေကိုကိုတို့ကအဲဘလို့ခေါ်မလဲကိုရိုးတွေရဲ့ကိုရိုးအနုပညာသမားတွေရဲ့သူတို့ကိုထမ်းပိုးလို့ရမယ်ဆိုတော့ကိုရိုးကထမ်းပိုးထားခြင်းတယ်ဆိုတော့စိတ်မျိုးနဲ့သူတို့တွေကိုဂုံပြူတဲ့အနေနဲ့ရိုက်ဖို့ဆိုပြီးဖြစ်လာတာပေါ့နော်ဒီသူဘက်ကိုယက်တီတဲ့စစ်သားတယောက်ရဲ့ဆုံးဖြတ်ချက်မှန်ကန်မှုနဲ့အဲလူသားဆန်မှုကိုတက်တည်ပြတဲ့အနေနဲ့ဒီရုပ်ရှင်ကိုရိုက်မယ်ဆိုပြီးတော့အဲရွေးချယ်ခဲ့တာပေါ်တော်သားတွေဖြိုခွင်းမှုလူရင်အားလူရင်ကတော့တက်ခွဲခေါ်လို့ဒီဇလန်းဆန်ညွန်းကိုအခုဒီဟာကိုတော့ idea ဆွဲထုတ်ဖြစ်ရတဲ့အဲဆွဲထုတ်ဖြစ်တဲ့ဟာကဘယ်တော့ရလဲဆိုတော့ငါတော့ဒါကိုဒီဟာယူမယ်ဆိုတော့ဘယ်အချိန်မှာဘယ်လိုတွေးမိပြီးရလဲ story တွေကတော့ပြောကြတာတွေကအများကြီးကိုလိုဘေးမှာလည်းတကယ် CDN ရဲဘော်တွေကလည်းအနီနာမှာရှိတော့သူတို့တွေဘယ်လို CDN လောက်လာတယ်လို့ဘာလို့တွေကတော့အများကြီးအထက်မှာအဲ့ထက်မှာအဲအဲ main သူ့ရဲ့ main မကနေ CDN လောက်ဖို့အတွက်ကိုယောက်ျားကိုစီယုံလိုက်တဲ့ဟာလေးတခုပေါ့เนาะအဲ့စကားလေးပေါ့အဲ့စကားလေးဒီဘာဖြစ်လို့အဲနောက်တန်းကိုပြန်လာရတော့မှဆိုရင်ဘာလို့ပြန်လာလဲဒီအနာဒီဆန္ဒပြနေတူတူနှိမ့်နှင်းမှုပြန်လာအဲ့ထက်မှမှတကယ်လို့နှိမ့်နှင်းမှုပြန်လာတယ်ဆိုရင်ပြည်သူတွေတတ်မှာလားတတ်ရမှာပေါ့ပြည့်ရမှာပေါ့ပြည့်ရမှာပေါ့ငါတို့ဆက်သားအမိန်ပေးတာ哦အမိန်ပေးရင်ပြည့်ရမှာ哦တာဝန်ကျေပွန်ထမ်းဆောင်ဟုတ်ပြီအဲ့ဒါဆိုအဲ့ထက်မှအဲမိမပါနေရောဆိုရဲဟာပြေးလိုက်တဲ့အချိန်မှာအခုမိမပါတော့ပြည့်မလဲဆိုတော့အဲ့အချိန်မှာမိမလုတဲ့သူကထည့်လိုက်တဲ့စကလုံးပေါ့နော်ကို့အသွေးသားထိမှနာရတ်တာမျိုးဆိုရင်တော့လူမဟုတ်ဘူးဆိုတဲ့ဟာမျိုးလေးနဲ့မိမရဲ့ site ကိုဝင်သွားပြီးတော့အဲ့ဒီဘိုးကြီးက CDM လုတ်ဖြစ်သွားတယ်ဆိုရဲအစာလေးပေါ့နော်အဲ့အစာလေးရပါတော့အဲ့အစာလေးရသွားတဲ့အချိန်မှာတခြားရဲဘော်တွေရဲ့အစာတွေနဲ့အစာတွေဘောင်းတွေအကုန်စုံပြီးတော့ပေါ့အဲ့ဒါဒီခုနဘူကြီးရဲ့အကြောင်းကိုရိုက်တာတော့မဟုတ်ဘူးအဲ့ထဲကအစတွေပုံပေါင်းလိုက်ပြီး CDM ဘူကြီး CDM တပ်သားတွေပြောပေါ့အဲ့ဒါတွေအကြောင်းအရာတွေနဲ့ဒီစတိုရီလေးကဖြစ်လာခဲ့တာပေါ့အဲကိုလိုစစ်သားလေးခက်ကအဲအခဲစစ်သားအစ်စ်တွေကိုတုံးရတဲ့အခက်ခဲရဘာဖြစ်မလဲတကယ်စစ်သားအစ်စ်တွေလက်ရှိသူတို့ကလည်းသူတို့တာဝန်တွေကလည်းရှိပြန်ရောနော်အဲ့ဒီအချိန်မှာတယောက်မှလည်းဒီတယောက်ဆောင်လုပ်ခုတာလည်းမဟုတ်ဘူးဆိုတော့ဒီဟာဘာကြောင့်ဒီစစ်စီရီယံနေနဲ့ဒီတော်လန်ရေးနဲ့အတာတွေကိုပဲရွေးရလဲဆိုတော့ဒါကတကယ်စစ်သားရဲ့ life ကိုရိုက်မှာဖြစ်တယ်အဲ့နေရာမှာတရုတ်ဆောင်စားထိုးလို့မရ
有种啥都拿掉上来，有地下咯啥上不，第二嘛菜那个不露苗，高不露上，啊对对，公猪肉公来点啊啦，第二里嘛是不用打来个啥，对不？好了不？好了，面头白啥个样，白内有鸡，我都对对，所以这种差啦改啦啥，猪肉慢慢没地了，兄弟们看慢慢没几股来卤出了，哪里有啥上落来吃嘛咯？不如果平面的路咯，那个他那平面毛多着个，他一路牛不，啥时候一定没有地地哦，比如也都项目公路哦，地地比如地这个来比如，电力啊啦，这些对，阿拉来关心的吧。南阳那边是土特别高，规矩怎么没有？好个，就那出来的嘛，记得看嘛的，但嘛悄悄都玩了嘞，的为什么你玩嘞？对嘞，所以的白尼毛格罗巴的变性个样子嘞。哎，你嘛咯，比如话，uniform 的下啦啵 ，uniform 的下咯，uniform 的下咧，大部分的时间，你啊，你啊，你 uniform 的穿嘛啦，如果话，到 uniform 的下咧，少，到有段的 uniform 的下，第时也冇，就是老不空话，老会飘到，在哪里啊？比如话，几多空，六月的六月的，比如呀，五月的啊，六月啊，这点是咯，当然，就是当嘛，比如也八月当嘛，可能的大家啦，所以，一年啊，也是啊，没少，哎，啵。这个开下开始，底下里的下肩比较衰透啊，那里的细了。你们今天那边没运动呢？看一下咯，哦，所以不管没事啦，是不啦？底下个，底下这些天气，结果啊，就是讲，咱们会下午，知道不？听到了，咱们会下来嘛？那出来，所以才没事。啊，那咯，准备一个人要用呢不？啊，那咯没事。啊，那反正没事啊，来说咯。姑爷，背带姑，姑爷那边呀，电扇木盆地木个用机啊，得苦心嘞，阿拉得听我咯。那我得培养吧嘞个，你要么我一下嘞培养吧，阿拉用没用的呀？没用的，不如比如嘞啊，不如去那牛毛的招来一熬没熟人，也该弄八味的，阿皮八味的，晓得？那我得苦啊，把嘞个，你路牛有钱个吧？我讲西亚大概嘞，还是西嘞，姑那那个比较多三百多的。the application ni ya ni toa le ha bo ko wa ai lan chang ma khou ko wa naw the lan chang de khu ne adika di sa ga o ya ya da di naingan da ga ye goun taik kha naingan da ga ta ma myanmar naingan ye achei ni phit ni de dilo dilo ni phit ni ba de so ga ba ti aw cha pya me so de yue chin ne ye da yan bon ngwe ti tan sha le ga ma bo anu pinya ga lan nat de khu ni ne tong lo ya la da ma khou anu pinya ne blaw blaw thi pa win nai le ko twat di anu pinya ga เนาะที่ตัวแรงนี่มาบรรลุได้แบบกูเพื่อนโซเลยที่เขาเนี่ยนุบิญญาเล่นเนี่ยนุบิญญาเนี่ยตัวแรงเนี่ยสำหรับบรรลุมิวเลยลูเรียสิลูเรียเขาจะบอกว่าลูเรียบรรลุเข้ามาซียงบุตรว่าที่นุบิญญาสุดเลยเล่นเนี่ยนั่งกันลูรู้กองตอนเดียร์นั่นตัวสกปาวาสุราค่ะอาจารย์ยี่จีเลยปุจจุเลยพิโอเกตลูบอนุบิญญามาสั่นเนี่ยนั่งกันยี่อุชบุตรจัดเลยเด้อแล้วนั่งกันว่าอุชบุตรก็เลยนุบิญญายี่จีเลยคุณน่ะตัวแรงยี่อะไรนุบิญญายี่จีเลยอนุปัญญาเล่นเนตคูเนต่ายได้หาดีนั่นลงตาป่าพี่ดอมาเลยเลยยงอ่ะป่าละนั่นเป็นเด็กนั่นลงตากันนี่ยังเป็นที่อันนี้ที่ดูร้องอ่ะต่ายมาเพียงเนทุ่มไปตัวยิ่งต้องต่ายมาทุ่มไปสิกะยังตัวละมือนั่นลงตาเลยกันตัวพี่ดอมาไอ้ขันซาเจอีโมชิอันนี้มาน่าตั้งเส้นตัวละพี่เด็ดด้วยอันนี้เขาเทวด้วยยิ่งยังจีบอะไรเขาแก่ก็ที่กูรู้ลูกที่นุปัญญาจะมาเรียกอ่ะที่ตอนนี้มาเนาะบลูจบอยู่ไหนเนี่ยรู้ทีเลยที่ revolution อ่ะจะลาได้ขามาเนาะตัวเองจะรู้ๆดามันพ่อเองโอ้ใส่ได้จะรู้ๆพี่เนี่ยใช่ไหมเดี๋ยวมีอุตคูทว่าไรแกมีรออ่าใส่ได้แกตัดไรทำอยู่ไลน์หัวเท่าไหนเนี่ยบ่เนาะสรุปบลูรีป่าวไหนเนี่ยรู้กูมีเลยดีเจก้าเลยตาบ้าไปจนรู้ว่าปีตะกูเปลี่ยนตู้ไรกับเปลี่ยนตู้ปีไรตาบ้าไปปีตะก้าใช่ไหมนี่จะลาได้ใช่ไหมกูจะพาไปเยอะแต่เนี่ยน่าอุกลายบ่เนาะเจ้าด่านเนี่ยน่าอุกลายဒီကြားထဲမှာချိုးရရလဲဒီဇိုင်းမမကိုနေရမ်းမဲ့ဒီအကြောင်းအရာပဲတွေးပြီးသွားနေတယ်လို့ရှိတယ်။ချိုးရရတကယ်ပုံမှန် live ဖြစ်သွားတယ်။သူကလူကြားကောင်းအောင်ဒါဟာကျွန်တော်တို့ကသွေးမေးပါအောင်ကျွန်မတို့သွေးမေးပါအောင်ဖြစ်နေပါတယ်ဗျာ။အဲလူကြားကောင်းအောင်ပဲပြောတာ။တကယ်ပုံမှန်ဖြစ်သွားတဲ့ live ဖြစ်လဲအများကြီးပဲ။ရှေ့ကတမိုင်းနေပြန်ကြည့်ခင်လဲဒါကရှိတာဗော။ဘိုးကျောင်းဆန်းတို့သူကသူရဲဘော်သုံးချိန်သူကသူသွားတင်နေတဲ့အချိန်မှာတော့ထဲမှာတခင်ဆိုးရနဲ့လုံနေတဲ့အချိန်မှာရန်ကုန်ကြီးကသူကနဲ့သူဘားတွေ clap တွေတက်နေကြတာပါပဲ။ဒါကတော့သူ့ရဲ့ဟာနဲ့သူဒါတွေပုံမှန်လဲကျွန်တော်တို့ကဟိုအပြစ်မပြောကျွန်တော်ကတော့ဒါကျွန်တော်ရက်တီရပြောဒါသူ့ရဲ့ life နဲ့သူ့ဟာနဲ့သူသွားတာပေါ့နော်ဘယ်လို့ဆရာရှိတဲ့လူကတော့တော့တော့အောင်ပါပေါ့အဲ့တော့ကျွန်တော်တို့တွေသူမအေးဘူးဆိုတဲ့ဟာနဲ့ပြန်ထုတ်ဖို့အတွက်2021
နှစ်ငါးလုံးလိုမျိုးတနက်ဒီနဲ့ခေါင်းတွေကိုပြတ်တက်ခဲ့တဲ့ခြေနေမျိုးကျယ်စင်းတို့ဒေသွားတဲ့ဟာတွေမျိုးညီကြီးအောင်ထက်နိုင်တို့ဒီလိုအဲ့ဟာတွေကိုဒီဇက်ကားကနေပြန်မြင်ပြီးတော့အဲ့ရန်ကုန်ရဲ့အဲ့ဟာကြီးတွေကိုရောက်သွားတယ်လို့မျိုးသူတွေပွက်ပွက်ပြန်ဆူလာလိမ့်မယ်ဆိုတော့ကျွန်တော်ယုံတယ်အဲ့အတွက် line တစ်ခုပါပဲဟုတ်ကဲ့ကိုနောက်ဆုံးမေးခွန်းပါကိုအခုဒီဇက်ကားအနေနဲ့ရောနော်နောက်တစ်ခါဒီတော်လိုင်းကြီးထဲမှာနော်ဒီလက်ရှိချိန်ဒီပါဝင်နေသေးတဲ့နော်အမှုပညာသမားတယောက်အနေနဲ့ရောဆိုလို့ရှင်နှစ်ပိုင်းပေါ့လေနော်အဲတစ်ခုကတော့ပြည်သူတွေကိုပေါ့နော်အဲတကုတ်ရဲ့ပြည်သက်တွေကိုယ့်ရဲ့ပြည်သူတွေကိုဗမာန်နော်သတင်းစကားပါခြင်းလေနောက်တစ်ခါကျတော့ကိုယ့်လိုပဲဘဝတူအမှုပညာသမားတွေပေါ့လေအမှုပညာသမားတွေကိုရောဗမာန်သတင်းစကားပါခြင်းလေကိုပြည်သူတွေကိုကျွန်တော်သတင်းစကားပါခြင်းတာတော့လက်ရှိကျွန်တော်တို့ရဲ့ဒီတော်လန်ကြီးကြီးအတွက်အဆုံးထိပါဝင်ပံ့ပိုးကူညီပေးပါလို့မြတ်တရားခံတယ်ဒီဟာကြီးမရှိမှဒီအာနာရှင်ဆိုတာကြီးမရှိမှကျွန်တော်တို့ရဲ့အနာဂတ်ဘဝတွေအားလုံးကအေးချမ်းပါပါเนาะအဲ့အတွက်အဲသွေးမအေးသွားကြပါနဲ့လို့သွေးအေးဒီတဲ့ပုံစံတွေမပြကြပါနဲ့လို့မြတ်တရားခံလို့ရတယ်နောက်အမှုပညာသမားတွေကိုပြောချင်တာကတော့နုပညာညီကိုမောင်နှမတွေအားလုံးကိုကျွန်တော်ချစ်တယ်အဲကျွန်တော်အညီကိုမောင်နှမဖြစ်ကျွန်တော်တတိလဲရတယ်ကျွန်တော်တူတူအလုပ်တွေလည်းတူတူပြန်လုပ်ချင်တဲ့ဘဝမျိုးတွေကျွန်တော်ပြန်လိုချင်ပါတယ်သူတို့လည်းချစ်ပါတယ်သူတို့ရဲ့အဲလွန်ခဲ့သောအတိုင်းအတာတွေဒုံကသူတို့ရဲ့ပါဝင်ခဲ့မှုတွေကလည်းတော်လန်ကြီးကိုလှိုင်းဖြစ်ခဲ့ပါတယ်သူတို့လက်သုံးချောင်းထောင်ခဲ့တဲ့လမ်းမတည့်ရပဲထွက်ထွက်လက်သုံးချောင်းလေးခဏပြေးထောင်ပြီးတော့ပဲနောက်ရက်ဒီမလာဘလို့ပဲဖြစ်နေဖြစ်နေသူတို့တွေ Facebook တွေမှာဘလူပြန်နေခဲ့တယ်လမ်းပေါ်တွေမှာခြေချခဲ့တာတွေကတော်လန်ကြီးရဲ့ line တွေဖြစ်ခဲ့ပါတယ်အဲ့အတွက်လည်းကျွန်တော်ကျေးဇူးတင်လဲဂုံလဲဂုံယူပါတယ်ဒါပေမဲ့တခုလေးပဲမှားချင်တာပါအဲပုံမှန်ဖြစ်နေတယ်ဆိုတဲ့ဟာတွေကိုတော့တအားကြီးဒီမလုံးကြပါနဲ့လို့အဲ့လောက်ပါပဲဗျအဲ့လောက်ဆိုရင်ကျွန်တော်ကျေနပ်ပါဘူးသူရဲ့သွေးလေးဆိုနေရောပါလီမောလာနေရီဦးလီတော့ပုံနေနေပါလီမာဒီလိုတော့ကာ